တခါတလေမှာကျွန်တော်တို့တွေအပြင်သွားဖို့အိမ်ပြင်ထွက်ပြီးမှမိန်းချခဲ့ရလားတော့ရောခက်ခဲ့ရလားဆိုပြီးတော့မိသွားတာမျိုးတွေမျက်မှန်ခဏခဏပျောက်တာမျိုးတွေစာတပုတ်ကိုဘလောက်ကြက်ကြက်မှတ်မှတ်မမှတ်မိတာမျိုးတွေကြုံရတဲ့အခါမှာငါမှတ်ဉာဏ်လေးများတဖြည်းဖြည်းမကောင်းတော့ဘူးလားဆိုပြီးတော့တွေးမိကြတယ်မလားဒီနေ့ဗီဒီယိုလေးမှာတော့လူငယ်ဖြစ်ဖြစ်လူကြီးတွေအတွက်ပဲဖြစ်ဖြစ်တကယ်ထိရောက်တဲ့မှတ်ဉာဏ်ကောင်းစေဖို့အတွက်လုပ်ရမယ့်အချက်၅ချက်ကိုပြောပြပေးပါမယ်ခင်ဗျာဒီအချက်တွေထဲမှာမှတ်ဉာဏ်ကောင်းစေနိုင်တဲ့အသီးတစ်မျိုးအကြောင်းကိုလည်းပြောပြပေးထားတာမို့လို့အဆုံးထိနားထောင်ကြည့်လိုက်ရအောင်နော်မင်္ဂလာပါကျွန်တော်ကတော့ဒေါက်တာဆိုပြေပါအထွေထွေရောအကူဆရာဝန်တယောက်ဖြစ်ပြီးတော့ online ပေါ်ကနေလည်းကျန်းမာရေးဘူးတူတာတွေကိုအမြဲတမ်းမျှဝေပေးလျက်ရှိပါတယ်မှတ်ဉာဏ်တွေကိုပုံဖော်ပြီးတော့တင်စီထားတဲ့နေရာကတော့ကျွန်တော်တို့ရဲ့အုံနောက်မှာရှိတဲ့ hippocampus ဆိုတဲ့အစိတ်ပိုင်းမှာပဲဖြစ်ပါတယ်စာရီကြက်မှတ်တာလမ်းတွေနေရာတွေမှတ်တာအတွေ့အကြုံအသစ်တွေကိုမှတ်တာစတာတွေအတွက်အရေးပါပါတယ်hippocampus ကအကြောင်းတစ်ခုခုကြောင့်ထိခိုက်ခံရပြီဆိုရင်တော့မှတ်ဉာဏ်အသစ်တွေထပ်မှတ်နိုင်တော့တာမျိုးတွေဖြစ်နိုင်ပါတယ်ဥပမာလူကြီးတွေမှာဖြစ်တဲ့ Alzheimer ရောဂါမှာဆိုရင် hippocampus ကိုထိတဲ့အခါမှာခဏခဏမေ့တက်လာတာမျိုးတွေဖြစ်တတ်ပါတယ်ဝမ်းနေတာဝမ်းသာတာကြောက်ရွံ့တာစတဲ့စိတ်ခံစားချက်နဲ့ပတ်သက်တဲ့ memory တွေကိုတော့ amygdala ဆိုတဲ့အစိတ်ပိုင်းကနေလှုပ်ဆောင်ပါတယ်အဲ့ဒီတော့မှတ်ဉာဏ်ကောင်းချင်တယ်ဆိုရင်ဒီအစိတ်ပိုင်းတွေရှိနေတဲ့အုံနောက်ကျန်းမာရေးကောင်းအောင်လုပ်ရမှာပေါ့အုံနောက်ကျန်းမာရေးကောင်းမှုအတွက်အဓိကလိုအပ်တာတွေကတော့အုံနောက်စီကိုအောက်ဆီဂျင်နဲ့သွေးစီးဆင်းမှုကောင်းရပါမယ်။ neurons လို့ခေါ်တဲ့အာရုံကြောဆဲတွေကောင်းမွန်ရပါမယ်။အုံနောက်ဆဲတွေမထိခိုက်အောင်ကာကွယ်ရပါမယ်။မှတ်ဉာဏ်သိမ်းဆည်းတဲ့နေရာမှာချောမွေ့ဖို့လိုအပ်ပါတယ်။ကဲဒါဆိုရင်လုပ်ရမယ့်အချက်၅ချက်ကဘာတွေဖြစ်မလဲဆိုတာကိုဆက်ပြောလိုက်ရအောင်နော်။၁ aerobic exercise aerobic ဆိုပါလေ့ကျင့်ခန်းလုပ်တာကခန္ဓာကိုယ်ကျန်းမာစေဖို့အတွက်ပဲမဟုတ်ပါဘူး။လှုပ်ရှားရှားလှုပ်လိုက်တဲ့အချိန်မှာနှလုံးခုန်မြန်လာပြီးတော့အုံနောက်စီကိုသွေးစီးဆင်းမှုပုံမကောင်းမွန်စေပါတယ်2011ကလှုပ်ထားတဲ့ Harvard သုတေသနတစ်ခုအရ aerobic လေ့ကျင့်ခန်းပုံမှန်လုပ်ပေးခြင်းကမှတ်ဉာဏ်ကိုတိုးတက်စေတယ်လို့တွေ့ရှိထားပါတယ်ဒါကြောင့်တစ်နေ့ကိုအနည်းဆုံးနာရီဝက်တစ်ပတ်ကို9ရက် aerobic လေ့ကျင့်ခန်းလုပ်ပေးပါနှစ်အုံနောက်လေ့ကျင့်ခန်းလုပ်ပါကြွက်သားတွေတန်မာဖို့အတွက်ဝိတ်မသလိုမျိုးပဲမှတ်ဉာဏ်ကောင်းစေဖို့အတွက်လည်းအုံနောက်ကိုလေ့ကျင့်ပေးဖို့လိုအပ်ပါတယ်စာအုပ်စာပေတွေဖတ်တာဗဟေလိတွေဖြည့်ရှင်းတာဘာသာစကားအသစ်တွေလေ့လာတာမျိုးတွေကဉာဏ်စွမ်းကိုပုံမထက်မြက်စေနိုင်ပါတယ်စိတ်ဝင်စားစရာတစ်ခုကတငယ်ချင်းမိတ်ဆွေတွေနဲ့မကြဝိုင်းဖွဲ့စကားပြောတာမျိုးလုပ်ပေးခြင်းကလည်းမှတ်ဉာဏ်ကိုတိုးတက်စေတယ်လို့ဆိုပါတယ်ဒါကြောင့်အသစ်တွေကိုလေ့လာပါတငယ်ချင်းတွေကိုတန်ဖိုးထားပါ၃အိတ်ချိန်ပြေးဖို့ဦးစားပေးပါအိတ်တယ်ဆိုတာကခန္ဓာကိုယ်ကိုအနားပေးုံတက်ပဲမဟုတ်ပါဘူးအိမ်မောကျနေတဲ့အချိန်မှာအုံနောက်ကမှတ်ဉာဏ်တွေကိုရေရှည်သိမ်းဆည်းထားဖို့အတွက်အလုပ်လုပ်ပါတယ်အိတ်ချိန်နဲ့ပတ်သက်ပြီးတော့လေ့လာမှုတွေမှာလည်းတနေ့ကိုအိတ်ချိန်6နာရီမပြည့်တဲ့သူတွေကတနေ့ကို9နာရီကနေ9နာရီအိတ်တဲ့သူတွေထက်မှတ်ဉာဏ်ပိုဆိုးနေတာကိုတွေ့ရပါတယ်ဒါကြောင့်ညလုံးပေါက် TikTok တွေ Netflix တွေကြည့်တာမျိုးတွေရှော့ပါတနေ့ကိုအိတ်ချိန်အနည်းဆုံး9နာရီပြည့်အောင်အိတ်ပါလေးကတော့စိတ်ဖိစီးမှုတွေကိုထိန်းချုပ်ပါတခါတလေကျွန်တော်တို့တွေ presentation တွေပါတယ်လုပ်ရတော့မယ်ဆိုရင်မလုပ်ခင်မနက်ပိုင်းမှာစိတ်ဖိစီးသလိုစိတ်လှုပ်ရှားသလိုဖြစ်တတ်ကြတယ်လေအဲ့ဒီလိုအချိန်မျိုးမှာစိတ်ဖိစီးမှုအနည်းငယ်ရှိတာမျိုးကတော့ဒါပုံမှန်ပဲဖြစ်တယ်လို့ပေါ့နော် presentation လုပ်တဲ့အချိန်မှာစာတွေမမေ့အောင်လည်းကူညီပေးနိုင်ပါတယ်ဒါပေမဲ့ပုံမှန်ထက်ပိုပြီးတော့စိတ်ဖိစီးသွားပြီးတော့ cortisol ဟော်မုန်းတွေအများအပြားထွက်လာတဲ့အခါမှာတော့မှတ်ဉာဏ်ကိုအနှောက်အယှက်ဖြစ်စေပြီးတော့စာတွေကိုလည်းမေ့သွားစေတတ်ပါတယ်ရေရှည်ဖြစ်လာမယ်ဆိုရင်မှတ်ဉာဏ်ထိခိုက်သွားစေနိုင်ပါတယ်ဒါကြောင့်စိတ်ဖိစီးမှုမများအောင်ရှော့ချပါတရားထိုင်တာယောဂဆောတာအသက်ရှူလေ့ကျင့်ခန်းလုပ်တာလေးတွေကအထောက်အကူဖြစ်စေနိုင်ပါတယ်ငါကတော့အုံနောက်အတွက်အာဟာရပါ you are what you eat ဆိုသလိုပဲမှတ်ဉာဏ်ကောင်းကျင်တယ်ဆိုရင်အုံနောက်အတွက်ကောင်းမွန်တဲ့အစားအသောက်ကိုစားပေးဖို့လိုအပ်ပါတယ်ပညာရှင်တွေအနေနဲ့မှတ်ဉာဏ်ကိုကောင်းမွန်စေတဲ့အစားအသောက်တွေကိုလေ့လာကြည့်ထားတာတွေအများအပြားရှိပါတယ်အဲ့ဒီအထဲမှာblueberry သီးကိုပုံမှန်စားသုံးပေးခြင်းကအုံနောက်နဲ့ခန္ဓာကိုယ်ကျန်းမာရေးကိုကောင်းမွန်စေတယ်လို့သုတေသနတွေမှာတွေ့လာရပါတယ်။အဓိကကတော့ blueberry သီးမှာပါဝင်တဲ့ flavonoids တွေကြောင့်လို့ဆိုပါတယ်။ blueberry သီးမှာဆိုရင် anthocyanin, proanthocyanin စတဲ့ flavonoids တွေကျွဲဝစွာပါဝင်ပါတယ်။ anthocyanin မှာဆိုရင်ဓာတ်တိုးဆန့်ကျင် antioxidants အာနိသင်နဲ့ရောင်ရမ်းခြင်းတွေကိုရောကြစေတဲ့ anti-inflammatory အာနိသင်တွေရှိပါတယ်။ blueberry သီးကဒီအယောင်ဖြစ်နေရခြင်းဟာလည်း anthocyanin တွေကြောင့်ပဲဖြစ်ပါတယ်။ blueberry သီးကိုနေ့စဉ်ပုံမှန်စားသုံးပေးမယ်ဆိုရင်အုံနောက်ဆဲတွေတစ်ခုနဲ့တစ်ခုဆက်သွယ်ခြင်းကိုပုံမချောမွေ့စေပါတယ်။လူကြီးတွေမှာဆိုရင်မှတ်ဉာဏ်အရေးအသွေးကျဆင်းတာမျိုးကိုတားဆီးပေးနိုင်ပြီးတော့
လူငယ်တွေမှာဆိုရင်လည်းစာရီကြက်မှတ်လေးလာနေရတဲ့သူတွေအတွက်အကြောင်းအရာတွေကိုမြန်မြန်မှတ်မိအောင်ထောက်ကူပေးနိုင်တာကိုတွေ့ရပါတယ်။ Blueberry သီးမှာမှတ်ဉာဏ်တိုးတက်စေတာအပြင်ရောင်ရမ်းမှုတွေကိုလျော့နှဲစေခြင်းနှလုံးသွေးကြောကျန်းမာရေးကိုကောင်းမွန်စေခြင်းစတဲ့အာနိသင်တွေလည်းရှိပါသေးတယ်။ဒါကြောင့်ကိုယ့်ရဲ့မှတ်ဉာဏ်ကိုပုံမတိုးတက်ကောင်းမွန်ခြင်းနဲ့ဆိုရင် Blueberry သီးကိုပေါ့နော်နေ့စဉ်ပုံမှန်ဒီတိုင်းစားတာပဲဖြစ်ဖြစ်ဖြော်ရည်လောက်တော့တာပဲဖြစ်ဖြစ်စားသုံးပေးနိုင်ပါတယ်။ Blueberry သီးကိုဆေးအနေနဲ့တောက်သုံးခြင်းနဲ့ဆိုရင်တော့Fame ဆေးဝါးကနေထုတ်လုပ်ထားတဲ့ Blueberry ဆေးရှိပါတယ်။ Fame Blueberry ဆေးတစ်လုံးမှာဆိုရင် Proanthocyanidin ပါဝင်တဲ့ Blueberry အစီနှစ်100 mg ပါဝင်ပါတယ်။ဒါက Blueberry သီးအလုံး20ကနေ25လုံးမှာပါဝင်တဲ့ပမာဏနဲ့ညီမျှပါတယ်။ဒါကြောင့်ဒီဆေးတစ်လုံးတောက်မယ်ဆိုရင်Blueberry သီးအလုံး20စားတဲ့အခါမှာရရှိနိုင်မယ် Proanthocyanidin ရဲ့အာနိသင်ကိုရရှိနိုင်မှာပဲဖြစ်ပါတယ်။အသက်12နှစ်အောက်ဆိုရင်တစ်နေ့ကိုဆေးတစ်တောက်အစားစားပြီးတော့တောက်လို့ရပါတယ်။အသက်12နှစ်အထက်ဆိုရင်တော့တစ်ခါတောက်ရင်ဆေးတစ်တောက်ကနေ2တောက်တစ်နေ့2ကြိမ်အစားစားပြီးတော့တောက်လို့ရပါတယ်။ကိုဝင်ဆောင်တဲ့နှုတ်တိုက်မိခင်တွေကတော့ကျွမ်းကျင်တဲ့ဆရာဝန်နဲ့တိုင်ပင်ပြီးမှတောက်တင်ပါတယ်။ကဲဒီအချက်5ချက်ထဲကဘယ်နှချက်ကိုလက်ရှိမှာလုပ်နေကြလဲမလုပ်ရသေးဘူးဆိုရင်အခုကစပြီးတော့စူးစမ်းပြီးတော့လုပ်ကြည့်လိုက်ကြနော်ဒီဗီဒီယိုလေးကိုတခြားသူတွေလည်းသိသွားအောင် share ပေးလိုက်ကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်နဲ့ပြန်တွေ့ပါမယ်